BK's Kitchen ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကခေါမခုချဟန်မှာမပါမဖြစ်တဲ့ချဟန်ဂူလို့ခေါ်တဲ့ချဟန် face ကိုဘယ်လိုချက်တယ်လဲဆိုတာပြောပြပါမယ်လို့ဆိုတော့အဆုံးတီးလိုက်ပါကြည့်ရှုပြီးဖို့အတွက်ဖိတ်ခေါ်ပါတယ်ဆိုတော့ကျွန်တော်တို့ဒီတစ်ခေါက်ကျတော့ခေါမခုချဟန်မှာမပါမဖြစ်တဲ့ချဟန်ဂူလို့ခေါ်တဲ့ချဟန် face ကိုဘယ်လိုချက်တယ်လဲဆိုတာကျွန်တော်ပြောပြပါမယ်ပါဝင်ပစ္စည်းတွေနဲ့အတူဘလောက် gram ထည့်တယ်ဆိုတော့ကိုပါတဲ့ခါလေးပြောပြမှာဖြစ်ပါတယ်လို့ပထမဆုံးဒီအလဲရပေါ့နော်အလဲရကျတော့ဒီဥစ္စာကျတော့ oyster sauce ဖြစ်ပါတယ်လို့ QC ပေါ့နော်ကျွန်တော်5 gram သုံးထားပါတယ်လို့ပြီးတော့ဒီဘက်ဘေးကကျတော့ gruyere ဆိုလို့ခေါ်တဲ့အချုံမုံပေါ့နော်အချုံမုံကျွန်တော်5 gram သုံးထားပါတယ်လို့ပြီးတော့ဒီဘက်ကဘဲငန်တဲ့အခြေပါဘဲငန်တဲ့အခြေကကျွန်တော်50 gram သုံးထားပါတယ်လို့ပြီးတော့ဒီဘက်ဘေးကတော့တကြားပေါ့နော်တကြားလည်းကျွန်တော်50 gram သုံးထားပါတယ်လို့ပြီးတော့ဒီကောင်ကြက်သွန်ကြီးပေါ့နော်ကြက်သွန်ကြီးကိုတို့ဆင်းထားတယ်အဲ့ဒါ250 gram ဖြစ်ပါတယ်လို့ပြီးတော့ဒီဘက်ကမုံလာဥနီပေါ့နော် carrot ကိုကျွန်တော်150 gram သုံးထားပါတယ်လို့ပြီးတော့ဒီဥစ္စာအယုတ်ပြုတ်ကြီးပေါ့နော်အယုတ်ပြုတ်ရင်မရှိတဲ့လူတွေကြတော့ရိုးရိုးရှိသုံးလို့လည်းရပါတယ်လို့ဒီဥစ္စာကိုကျွန်တော်က150 gram သုံးထားပါတယ်လို့ပြီးတော့နောက်ဆုံးဒီဝတ်သားပေါ့နော်ဒီကောင်ချာရှူပေါ့နော်ကျွန်တော်ရာမန်လုပ်တော့ရှိတဲ့ချာရှူဖြစ်ပါတယ်လို့ကျွန်တော်တို့ဒီဝတ်သားနေရာမှာပေါ့နော်ကြက်ပေါင်သားကိုပြုတ်ပြီးတော့လဲအစားထိုးပြီးသုံးလို့အဆင်ပြေပါတယ်လို့ဒါဆိုတော့ကျွန်တော်တို့ဒီပါဝင်ပစ္စည်း၈မျိုးနဲ့ချဟန်ဂူကိုကျွန်တော်တို့ချက်လိုက်ရအောင်ကဲကျွန်တော်တို့စီပူလာပြီဆိုရင်မုံလာဥနေထည့်မယ်ပြီးတော့ဘတ်တာထည့်မယ်ကျွန်တော်ဒီကောင်ကို10မိနစ်လောက်ကြော်ပေးအောင်ကျွန်တော်တို့ carrot ကြက်လာပြီဆိုရင်အရတာထည့်ပါမယ်ဘဲငန်ပြရဲ့ကြည်ပါကြားထည့်ပါမယ်ချုံမုတ်ထည့်ပါမယ်ပြီးတော့ခင်းစီထည့်ပါမယ်ခဏလေးကြော်မယ်ကဲပြီးတော့စပြုတ်ရည်ထည့်မယ်ကျွန်တော်တို့ဒီကောင်ပွက်လာပြီဆိုရင်နောက်ဆုံးကြက်သွန်ကြီးထည့်မယ်ကျွန်တော်တို့ဒီကောင်ကိုပွက်လာတဲ့အထိခဏလေးစောင့်ပေးပါဦးပေါ့နော်ကဲဆိုတော့ကျွန်တော်တို့ဒီကောင်လေးအတော်လေးပွက်လာပြီဆိုတော့ကျွန်တော်တို့ရပါပြီဒီပြပါမယ်ကဲဆိုတော့ဒီကောင်ပြီးတော့ပြီပေါ့နော်ဒီကောင်ကိုမိမိအဆင်ပြေတဲ့ထည့်စရာတစ်ခုခုမှထည့်ပြီးတော့ရေကတတာမှာကျွန်တော်တို့တင်ညတိတ်ထားပါမယ်တင်ညတိတ်ထားပြီးတော့နောက်မနေ့ဆိုရင်ကျွန်တော်တို့ဒီကောင်သုံးလို့ရပါပြီလို့ကြည့်ရှုပေးတဲ့အတွက်ရန်ကျေးဇူးတင်ပါတယ်လို့အရောက်စီတိုင်းပေါ်ဖျားရှင်ကောင်းချီးပေးပါစေ